မြန်မာစစ်တပ်ဟာရုရှားနိုင်ငံကနေဝယ်ယူထားတဲ့တိုက်လေယာဉ်တွေနဲ့ရဟတ်ယာဉ်တွေက SU-30 လို့ခင်မီတိုက်ယာဉ်တချို့ကိုလက်ခံရရှိထားပြီလို့ American Chief Site The Defense Post သတင်းဌာနကနိုဝင်ဘာလ4ရက်နေ့ကရေးသားဖော်ပြပါတယ်2022ခုနှစ်အောက်တိုဘာလ18ရက်နေ့ကဂျိုဒူကရရှိထားတဲ့ဓာတ်ပုံတွေအရရုရှားထုတ် SU-30 တိုက်လေယာဉ်ကိုနေပြည်တော်လေတပ်စခန်းရဲ့ပြေးလမ်းပေါ်မှာပထမဦးဆုံးအကြိမ်စမ်းသပ်လေ့ကျင့်နေတာတွေ့ရှိရလို့မြန်မာနိုင်ငံကအခြေအနေတွေကိုလေ့လာဆောင်ကြည့်နေတဲ့မြန်မာ Witness အဖွဲ့ကနိုဝင်ဘာလ9ရက်နေ့ကထုတ်ပြန်ပါတယ်ဒီတိုက်လေယာဉ်ကိုစတင်စမ်းသပ်လေ့ကျင့်နေပြီးစစ်စင်ရေးမှာအသုံးမပြုသေးဘူးလို့မြန်မာ Witness ရဲ့ပြောရေးဆိုခွင့်ရှိသူက RFA ကိုနိုဝင်ဘာလ9ရက်နေ့ကပြောပါတယ် SU-30 ဟာမြန်မာစစ်တပ်ကပုံမှန်အသုံးပြုနေတဲ့ Yak 130ထက်ပြခတ်နိုင်မှုနဲ့လူတွေကိုတေးစေနိုင်တဲ့စွမ်းရည်နှစ်ဆပုံမြင့်ပါတယ်။ MiG 29လို့တိုက်ရိုက်ရင်နဲ့ SU-30 တွဲဖက်လိုက်ရင်တော့မြန်မာစစ်တပ်ကကိုယ့်ပြည်သူအပေါ်ဆင်နွှဲနေတဲ့စစ်ပွဲမှာပြခတ်တိုက်ခိုက်မှုတွေပိုလောက်လာနိုင်တော့မယ်လို့သူကဆိုပါတယ်။အဲ့ဒီစစ်လေရင်တွေနဲ့တိုင်းရင်းသားပြည်သူလူထုကိုတိုက်ခိုက်မယ်ဆိုရင်ဒါဟာစစ်ရာဇဝတ်မှုမြောက်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO ရဲ့တည်င်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ဒီနိုင်ငံကိုကာပွဲကာကွယ်ဖို့ဆိုလို့ရှိရင်တော့၆စီးတောင်မကဘူးအများကြီးဝယ်ရမှာဒါတော့မကဘူးလုံလောက်မှုမရှိဘူးထပ်ဝယ်ရမှာဒါမှတစ်ခုရှိတာကတော့အဲ့ဒီစစ်လေရင်တွေဝယ်ပြီးမှတိုင်းသားတွေကိုကုပြည်တို့လူထုတွေကိုတိုက်ဖို့ဝယ်ထားတယ်ဆိုလို့ရှိရင်တော့ဒါစစ်ရာဇဝတ်လုတ်တဲ့လုံရတဲ့ပဲဖြစ်ပါလားကိုယ့်ရဲ့တိုင်းသားတွေကိုယ့်ရဲ့ပြည်တို့တွေကိုယ့်ရဲ့မိဘတွေကိုဘုံကျဲဖို့ဆိုတော့ဒါလုံလောက်မှားတဲ့လမ်းကြောင်းဘက်ကနေဝယ်လာတဲ့စစ်တုံးလေရင်တွေဖြစ်မှာပေါ့ကျွန်တော်တို့လည်းပဲဆွဆွဲလို့ရတယ်မြမစစ်တပ်ဟာမြေပြင်ကနေစစ်ရေးလှုပ်ရှားမှုခက်ခဲလာတဲ့အတွက်လေချောင်းကိုပို့သုံးပြီးတော့တိုက်ခိုက်နေတာကြောင့်ပြည်သူလူထုပို့ထိခိုက်မှာစိုးရိမ်မိတယ်လို့သူကပြောပါတယ်ရုရှားနိုင်ငံစူဟွာအေဗီယေးရှင်းကိုအော်ပရေးရှင်းကထုတ်လုပ်တဲ့အင်ဂျင်နှလုံးတက်2ယောက်စီ SU-30 ဂျက်တိုက်လေရင်ဟာတစင်းကိုအမေရိကန်ဒေါ်လာတန်း30လောက်တန်ဖိုးရှိပြီး2018ခုနှစ်ကရုရှားကာကွယ်ရေးဝန်ကြီးမြန်မာနိုင်ငံကိုလာရောက်ချိန်မှာ6စင်းရောင်းချဖို့သဘောတူခဲ့တာပါအဲ့ဒီ6စင်းထဲက2စင်းနေပြည်တော်ကိုရောက်ရှိနေပြီးရုရှားလေယာဉ်မှူးတွေနဲ့နည်းပညာရှင်တွေကိုယ်တိုင်နေပြည်တော်မှာအနီးကပ်လေ့ကျင့်သင်ကြားပေးနေကြအောင်ပြည်တွင်းပြည်ပသတင်းမီဒီယာတွေကလွန်ခဲ့တဲ့လအနည်းငယ်ကရေးသားဖော်ပြပါတယ်အခုတော့အဲ့ဒီတိုက်လေယာဉ်၄စီးကနေ6စီးကြားနေပြည်တော်ကိုရောက်နေပြီလို့မြန်မာ witness အဖွဲ့ကိုကိုးကားပြီး the defense post တင်ကဖော်ပြပါတယ် SU-30 လို့ခင်မီတိုက်လေရင်ဝယ်ယူတာဟာပြည်ရင်းပြပခအပေါ်တက်ရောက်မှုမရှိနိုင်ဘူးလို့စစ်တပ်အရာရှိဟောင်းနေနဲ့ဖွဲ့စည်းထားတဲ့တင်နကမဟာဗျူဟာလေ့လာရေး institute ရဲ့အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းဦးကပြောပါတယ်ကိုတိုင်းမှာဒီလိုဖြစ်တယ်နည်းနည်းတော့လည်းလာလာရှိတယ်ဆိုတော့မလုပ်ခွဲနေကြရတာပြောရင်တော့ဟိုစီးပွားပိုင်းဆိုင်ရာမှာတော်တော်လေးအလျှော့ပေးပြီးတော့လုပ်လာခဲ့တဲ့အတွက်ကြောင့်မတိုင်နိုင်ဘူးလားဒီလက်နဲ့တင်နေအဆင်မပြေဘူးလားဆိုတော့ပုံစံနဲ့ဆက်တာပြောရင်တော့ဒီ short ထားပြီးမလုံးလို့တော့မလုံးတာအခု SU-30 လို့ဒီလိုကြတော့အင်ဂျင်ဖြစ်တဲ့စစ်တမ်းကြီးအဲ့ချိန်မှာကိုယ့်အတွက်ဒီတော့အခဲပါမှုရဖို့တကယ်ကိုအခြားနိုင်ငံတွေနဲ့ရှိနေတဲ့နေရာမှာအားသာချေရဖို့တော့အဓိကတောင်းတာအဲ့တော့ SU-30 မပါဝင်နေတဲ့ပြည်တွင်းမှာဖြစ်နေတဲ့ပြည်ပကာအေဗီယေးရှင်းရောက်ခဲ့တယ် SU-30 ရောက်လာခြင်းမရောက်လာခြင်းကပြည်တွင်းပြည်ပကာနဲ့ဘာမှပြောင်းလို့မရှိဘူးလို့ဖြေကြပါလား။ရာဒီဥရုမယွေနေရောညပါစစ်စင်ရေးလုံနိုင်တဲ့ဒီတိုက်လေရင်ဟာလက်နက်တန်းချိန်အများအပြားကိုတဲဆောင်နိုင်ပြီးပြစ်မှတ်တိကျတဲ့ပဲ့ထိန်ဒုံးတွေတင်းမောဖြတ်ဒုံးတွေကိုတော့တဲဆောင်နိုင်တယ်လို့သူကပြောပါတယ်။ကရင်မျိုးသားစီယုံ KNU ရဲ့ပြောရေးဆိုခွင့်ရှိသူဖထိုစောတော်နီကတော့စစ်ကောင်စီတပ်ဟာအရင်ကတိုက်လေရင်တွေကိုလေကြောင်းပစ်ကူအနေနဲ့ပဲအသုံးပြုခဲ့ပေမဲ့လက်ရှိမှာတော့ထိုးစစ်အတွက်ပါအသုံးပြုတိုက်ခိုက်လာပြီလို့ RFA ကိုပြောပါတယ်။အရင်ကတော့ဆိုဟိုမြေပြင်တပ်တွေကဟိုဒုက္ခရောက်ပြီးဆိုရင်လေတာကိုမှားပြီးတော့အဲ့ဒီမှာလေတာရောက်လာတယ်။ဒါပေမဲ့ဒီနေ့ဒီအချိန်ခါမှာဆရာကုနာပြောသလိုအနမ်းပါမှာဖြစ်တဲ့ခေစားတွေတော့ကျွန်တော်တို့ဟိုစားမက်ကတာဖုန်ကြီးကြောင်းသွားကျဲတဲ့ဟာတွေဒီဟိုစားကိုစကိုင်းမှာဖြစ်တဲ့စာတီကြောင်းကိုသွားကျဲတဲ့ဟာတွေကအဲ့ဓာတွေကအဲ့ဒီပုံစံမျိုးပို့ပို့ပြီးလှုပ်လာကိုများတဲ့ကျွန်တော်တို့မြင်နေရတာတော့မကောင်းဘူးဆရာကြီး။ဒါပေမဲ့သူရဟိုစားအားကိုးရတာဒါလေကြောင်းဟိုဟိုစားဘောစစ်ကူခေါ်လို့သွားတိုက်တာအထက်အခုကတော့သူကဟိုတခါတည်းလက်ဝှမ်းမှုယူပြီးတော့တခါတည်းထိုးစစ်ပုံစံနဲ့အရသားကိုပြစ်တော့မှအနေထားပုံများလာကျွန်တော်မြင်နေရတယ်အဲ့ဒါတွေကစစ်ရာဇဝတ်မှုလုံးဝကျူးလွန်တာပဲဗျာဆရာကျွန်တော်တို့ကအဲ့ဒါကိုမြင်ဒါတွေကကိုကုတ်ကိုကောက်ွယ်ပြီးတော့ဟိုကိုနီကိုလန်းနဲ့ပြန်ပြီးတော့ဟိုစားဘောနော်ဒါဒီဒီအန်ဒီရီမဖြစ်အောင်ပဲကိုရှောင်ချဖို့ပဲလိုပါတယ်ဆရာ
Yama Sitaha, SU 30, Tile Yin with Amaka. Kamuf KA29TB, say Yahay Nigule, Rashaziani, where you tabi. Sakai time yak by ma. Bigger out of Bala Sissing alone near. Kamuf KA29TB, Taikaye Yahay Yetabongo Yashigere Lu. James Defense Weekly the Ninsaga, Popyabari. Di Yahayinha, Kunne is all by nga. Yama Sitagani, a thing where you would the water to tire Yahaying Azenega, the same Pinina Lu Subari. Dilo Taiyene, Yahayeni, where you tara never the low. Sikamsi Pagat, as on the Yatrin Topianam, Shidibau. Mutani New Year Soya and Yuji Kagway Unjitana, Mira and Dream Wong, U 92 Angaro. Sikamsi Daha, Yatari Group, Yamatata Kainirajao. Sikamsi Tan, Lenam Yambu, Nangagaga, Tasi, the Nello, Machabi Bari. A sikamsi, eh, Dilidandum Daka Puria Party. See ye, Asia, a Daka Damu, and Hopane, Epsimere, Pizbu. ကျွန်တော်ဆက်ဆက်ပါတော့ဒီဟိုတပ်ချက်တိုက်ခိုက်တဲ့ပုံစံမျိုးနဲ့ပြုလုပ်ရလေဖြစ်ပါတယ်။ဒါကြောင့်မလို့နိုင်ငံတကာကဒါမြန်မာပြည်ကပြည်သူတွေကိုအမှန်စင်နာထားတဲ့အမှန်ကာကွယ်မှုလိုလာတဲ့ဆိုရင်တော့ဒီလေရင်လောက်စားကိုဇီတင်သွင်းပြေးပြင်တာတော့လက်နက်ပယောင်းချတာမျိုးတော့ကတော့မဖြစ်မနေဒီဆောင်ရွက်တဲ့နေ့အကိစ္စရဲ့ဖြစ်ပါတယ်ခင်ဗျာ။စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်
ဖြစ် بوا ရမှာ ပါဝင်တဲ့ အဖွဲ့တွေနဲ့ လက်နက်ကင်တပ်တွေဟာ စစ်စင်ရေးနည်းလမ်းတွေကို အကန့်အသတ်မဲ့ သုံးစွဲခွင့် လုံးဝမရှိပဲ အလွန်အမင်းထိခိုက်ဒဏ်ရာရစေတာ ဒါမှမဟုတ် မလိုအပ်တဲ့ အသက်ဆုံးရှုံးမှုတွေ ဖြစ်စေတဲ့ လက်နက်နဲ့ စစ်စင်ရေးနည်းလမ်းတွေကို တားမြစ်တယ်လို့ နိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာဥပဒေ International Humanitarian Law မှာ ဖော်ပြထားပါတယ် နိုင်ငံတကာလက္ခဏာမဆောင်သောလက်နက်ကိုင်ပြည်ပခါဒါမှမဟုတ်ပြည်တွင်းရေးပြည်ပခါတွေမှာလည်းနိုင်ငံတကာလူသားချင်းစာနာမှုဥပဒေကိုကျင့်သုံးရမယ်လို့ကြေညာထားပါတယ်။ရေးပြင်းမှာစစ်ရေးအသာစီးမရတဲ့မြန်မာစစ်တပ်ဟာလေကြောင်းထိုးစစ်ကိုအရင်ထက်ပိုတုံးလာပြီးအဲ့ဒီလေကြောင်းထိုးစစ်တွေကြောင့်ပိုပြီးတော့ထိခိုက်သေဆုံးမှာကပြည်သူပဲဖြစ်လိမ့်မယ်လို့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်
ီဒရုန်းစစ်ပွဲတွေနဲ့ကျွန်တော်လမ်းမဆက်တွေဖြတ်တောက်ထားတဲ့အတွက်အခုချိန်မှာမြေပြင်ကတွာလာလှူရှားလို့မရအောင်ဖြစ်နေပါတယ်။ဒါကြောင့်မို့အဲတက်ခရီမှာလည်းနေနေနဲ့ဘုံကျတာဆက်တနတ်နဲ့ပြည့်ခတ်တာဆက်ရပြင်းလူကြောင့်စစ်စင်ကိုပြင်းထန်ပို့လို့ဆက်လို့လှူလာတဲ့အတွက်အထိခိုက်ပိုများလာတာကတော့ပြည်သူလူထုပါပဲ။မြမစစ်တပ်မှာတိုက်လေရင်နဲ့တိုက်ခိုက်ရေးရဟတ်ရင်နေအပါအဝင်စစ်လေရင်အစင်280တင့်ကား664စီးနဲ့ရေငုပ်သင်္ဘောအပါအဝင်စစ်ရေရင်155စင်းရှိရလို့ကမ္ဘာနိုင်ငံအသီးသီးကစစ်အင်အားတွေအကြောင်းလေ့လာရေးသားနေတဲ့ Global Firepower အဖွဲ့ရဲ့ Internet ဆာမျက်နှာမှာဖော်ပြထားပါတယ်။ဒီအခြေအနေမှာပဲဗိုလ်ချုပ်မှုကြီးမယောင်လိုင်ဦးဆောင်တဲ့စစ်ကောင်စီအပါအဝင်လူပုတ်ကို19ဦးကိုဥရောပတမကအီယူကနိုဝင်ဘာလ8ရက်မနေ့ကစလို့ဒဏ်ခတ်ပိတ်ဆို့အရေးယူလိုက်ပါတယ်။အဲ့ဒီအထက်ကလေတပ်စစ်ဦးစီးချုပ်နဲ့စစ်တိုင်းမှုတွေကိုတော့နိုင်ငံတော်ဝန်အရက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာကြောင့်အရေးယူတာလို့ဖော်ပြပါတယ်။